Hello, Shortcut 5 Fluorine program. Positive fluorine into decreases 2 bar, 3 rate bar. Create shortcut 5 fluorine program on desktop. Create shortcut 5 and 5 fluorine program. So, ကျွန်တော်ဒီလိုမျိုးမျှတင်ခဲ့တာပါတယ်ဟာလေးတွေဟာရှော့ကတ်လေးတွေပါဒီအိုင်ကွန်လေးတွေမှာကျွန်တော်တို့ရရှော့ကတ်လေးတွေပါတာဒီကောင်ကပရိုဂရမ်ရှော့ကတ်လေးတွေပါဒီကောင်လေးတွေကပရိုဂရမ်ရှော့ကတ်ပါဒါ5ရှော့ကတ်ပါအဲ့ဒီရှော့ကတ်အိုင်ကွန်လေးတွေကျွန်တော်တို့ကဒီကစားလေးထောက်ကြည့်လိုက်တဲ့ချိန်မှာ ဒီတူတူရဲ့ကာစားလေးထောက်ကြည့်တဲ့အချိန်မှာ original location ဒီလိုရဲ့ Pin right click name pin open folder location on the name of sushi the net of the shape mazura the folder location of mini yamaba now but also define down generation beyond and define finally Chicago general desktop mobile thing though yard as solution general come down look at the DUP man ဒါဆက်ရှိရောက်ခဲ့မယ်ဖိုင်ဖိုင်ခဲ့မယ်ဒီရပိုဆိုတာဖိုင်တစ်ပါးကိုကျွန်တော်တို့ရှော့ကတ်ပြုလုပ်ပြပါမယ်ဒီနေရာမှာကျွန်တော်ရှော့ကတ်လေးလေးပဲခရစ်စန်တူဒက်စက်တော့ခရစ်ရှော့ကတ်ဒက်စက်တော့ဒီဖိုင်တစ်ပါးကိုရှော့ကတ်တင်လိုက်ပါပြီ ရပိုးစရာရှော့ကတ်ဖိုင်လေးကဒက်စက်တော့ပေါ်ရလာပါပြီ။ဒါဆိုရင်ကျွန်တော်တို့ကဒီဖိုင်လေးကိုရပိုးစရာဖိုင်လေးကိုဖွင့်တင်လိုက်ပါမယ်။ပြီးကျွန်တော်တို့ကဒီနေရာမှာရေးချင်တဲ့စာလေးကိုရေးလိုက်ရတယ်။ကျွန်တော်ဒီလိုရေးလိုက်ပြီးတော့ဖိုင်ဆေးလိုက်ပါမယ်။ ကလေးကိုပေးလိုက်ပါမယ်။သူရဲ့ original location ကကွန်ပျူတာဒီထဲကနေဆက်ရှိရတဲ့ကဖိုင်ဒီလိုကိုဖိုလာလေးဖြစ်ပါတယ်။ရပိုးစရာဖိုင်လေးဖြစ်ပါတယ်။အဲ့ဒီရပိုးဖိုင်ထဲမှာကျွန်တော်စကင်ဒီဒက်စက်တော့ပေါ်နဲ့ရေးလိုက်တဲ့ဖိုင်ကိုဒီသူ original location မှာ automatically ဝင်ပေးတယ်။ ကျွန်တော်အနောက်ကအဝန်တူကမန္တလေးဆိုပြီးတော့ရေးလိုက်ပြီးတော့ဖိုင်ကိုတည်လိုက်ပါမယ်။ပြီးတော့ဆိုရင်ပေးလိုက်ပါမယ်။ပြီးတော့ဆိုရင်ဒီကောင်လေးကိုကျွန်တော်ဒီကနေဖြည့်ချလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ရေးထားတဲ့စာလေးကိုမြင်ရပါပါ။ဒီ original location တကယ်တမ်းရောသွားခြင်းလည်းဆိုဒီဖိုင်ဇလမ်းမှာပြီးတော့right click နေရပါမယ်။ပြီးတော့ဆိုရင် open file location ကိုနေရပါပါ။ဆိုတော့ကျွန်တော်တို့ကဒီအောက်က ဒီတက်ဆက်ရှိရဖူပေါ်ရေးဆိုတဲ့ဒီရပိုဖိုင်လေးကိုမြင်ရပါပါ။ဒါကြေးဒီဖိုင်လေးကိုကျွန်တော်ဆက်လက်ပေးပြီးတော့ right click နဲ့ပြီးတော့ delete နဲ့ပြန်လိုက်ပါပါ။ဒီ shortcut file လေးပဲပြဲသွားပြီးတော့ original သူ့ရဲ့ location ကိုကျွန်တော်ပြန်ကြည့်ရပါမယ်။ဒီကအဖူပေါ်ရမှာဒီရပိုဆိုတဲ့မူရင်းဖိုင်တက်ဆက်ရတဲ့အားမြင်ရပါပါ။
original location ni ama da taisi da da shortcut mi shi lo shortcut file so da mi mi file folder program le le ko pe lo ya lo find pe da de please find pe da da ba phit par da a de ko chuno file pi lo folder chang chang shin pya ma post to folder into the create says to ba free ba a so chin chang lo ဒီမှာဆိုရက်ဖူတာဒီအောက်ကဒီအောက်က28ကြီးရဆိုရက်ဖူတာအောက်မှာရှိတာပါဒီဒီအောက်လည်း location တည်ရှင် open selenium right click နေပြီးတော့ open folder location တွေ့လဲမှာဆိုရှင်ဒီ original location ကိုအရောက်ကမှာပါဒီဖူတာလေးကိုကျွန်တော်မလို့တော့ဖြစ်လဲမှာဆိုရင် delete နေလိုက် edit folder လေးပြန်သွားမှာပါ original dataset ရထားမှာအဲ့ဒီ folder လေးကိုကျွန်တော်တို့ပြန်ကြည့်မှာပါ။မှာဆိုတော့ပြည်နေတော့ကိုမြင်ရမှာပါ။ပြီးကျွန်တော်တို့ဒီ folder လေးကို select မှာပြီး desktop ပေါ်တင်ချင်တဲ့ဆိုရင် select မှာ right click send to name desktop create shortcut ကျွန်တော်တို့မှာဆိုတော့တင်လိုက်တဲ့ edit folder လေးက desktop ပေါ်ပြန်ရရှိမှာပါ။ဒီနေ့ကျွန်တော်ဖယ်ပြီးတော့ဒီသူရဲ့မှာဆိုတဲ့ folder လေးထပ်မှာအဲ့တော့ file to file ဒီဆောင်မှာပဲ Microsoft Office Word ဆိုတဲ့ file to file ကို BM Apple Memo ဆိုတဲ့ file to file ဒီဆောင်လိုက်ပါပြီ။ပြီးလဲပါပြီ။ဒါဆိုဒီကနေဖွင့်ပြတည်ဆောက်တာပါ။ဒါဒီကနေကျွန်တော်ပြန်ဖွင့်ကြည့်ပါမယ်။ Docker DD Description ရာမှာဆိုတဲ့ folder မှာ Memo ဆိုတဲ့ဟာရှိနေမှာပါ။ဒီမှာဆိုတဲ့ folder ကျွန်တော် desktop မှာမသုံးချင်ဘူးဒီ create set to bar ထဲမှာထည့်ပြသုံးချင်တယ်ဆိုလို့ရှိရင်ဒီထဲမှာဒီမှာဆိုတဲ့ folder လေးကို monet ပြီးပြီးတော့ဒီ create set to bar ထဲမှာ star ကျယ်ပုံလေးပုံမဒီကျယ်ပုံလေးပုံမလေးကိုဖြီးပြီးတော့ဒီကျယ်ပုံလေးပုံမကိုလွှတ်ရမှာပါဒါဆိုရင်ကျွန်တော်ထည့်လိုက်တဲ့မဆရာဖိုင်လေးကိုဒီထဲကို quick set တူပါတယ်ရရှိနေမှာပါ။ဒါဆိုရင်ကျွန်တော်တို့ကကွန်ပျူတာ C general ကို location ကြီးမှာဖွင့်ပြအောင်ကြီးမှာဆိုလို့ရှိရင်ရနိုင်တော့ပါ။ဒီမှာမဆရာ folder လေးကိုရနိုင်ပါပါ။ဒီအဲ့ဒီကျွန်တော်တို့ကိုရ location ကိုဒီအနေရောဝင်ကြည့်ရမှာပါ။မဆရာ folder လေးကိုမြင်နေရမှာပါ။ဒီဘာတမှာကျွန်တော်တို့ကထပ်ပြီးတော့ quick set တူပါတဲ့ကိုထပ်ပြီးတော့တင်စီလို့ရပါကျွန်တော်တို့မလို့အတော့ဆိုရှင်လို့တဲ့ဟာလေး select မယ်ပြီးတော့ remove for quick set ဆိုရဖြတ်ပြလိုက်မယ်ဆိုရှင်ကျွန်တော်တို့မလို့တဲ့ဟာလေးကတော့ပြန်ဆောင်မှာပါ remove for quick set တူပါကျွန်တော်တို့မလို့တဲ့ဟာလေးကိုဒီကနေ right click remove for quick set တူပါမှာ select right click for quick set to bar နောက်ပြီးတော့ and paste for quick set to bar လည်းဖြုတ်ချင်လည်းရပါတယ်ကျွန်တော်တို့မလို့ချင်တဲ့ server လေးကိုပြန်ဖြုတ်ချင်တယ်ဆိုရင် right click and paste for quick set to bar ကျွန်တော်တို့မလို့ချင်တဲ့အားလေးဆိုတော့ map and paste remove for quick set to bar သူမို့ and paste forပစ္စတူပါအဲ့ဒီမျိုးကျွန်တော်မလို့ချင်တဲ့ဖိုလ်ဒါလေးတွေကိုတည်စီရတာပါတကယ်လို့ကျွန်တော်မဆိုရဖိုလ်ဒါလေးကိုပြန်တည်ခဲ့ရဆိုရှင်ဒီပစ္စတူပါဆိုတဲ့ဒီပါလေးတွေကိုမော်လီပီရောက်ပေးရမှာဒါဆိုမဆိုရဖိုလ်ဒါလေးမရမှာပါအဲဒီကြတော့ဒီ desktop ပေါ်မှာပြန်တို့ရောတုံတုံရတဲ့မျိုးဒီကျွန်တော်ရရှိနေတဲ့ဒီ quick set တူပါတဲ့အနေနဲ့မအောင်နေပြီးတော့မလုပ်လဲရနိုင်ပါတယ်ကျွန်တော်နောက်တစ်ခုနံပါတ်3ကတော့ create shortcut file folder program on desktop ကျွန်တော်တို့ကဒီစာကျွန်တော်ပြောသမျိုးဒီ file လေးကို desktop ပေါ်တင်ရှင်းဆလဲမှန်းမယ် work send to desktop create shortcutဒါဆိုရင်ကျွန်တော်ဆိုတာ
desktop ကိုရောက်နေမှာပါကျွန်တော်ဆိုတော့ shortcut တွေက desktop ကိုရောက်နေတာကိုမြင်နေရမှာပါဒီ memo ဆိုတဲ့ file ကို select မှာ right click send to desktop ကို shortcut memo ဆိုတာကျွန်တော်ဒီ desktop ပေါ်ရရှိနေတာကိုမြင်ရမှာပါနောက်ပြီးတော့ကျွန်တော်တို့ Chrome သူပြည်ကြီးနဲ့ application program တွေရဲ့ desktop ပေါ်တင်သွင်းခြင်းနဲ့ဒီ Google Chrome ဆိုတဲ့ဟာကို desktop ပေါ်တင်သွင်းခြင်းနဲ့ဆိုလို့ရှိရင်ဒီဆော့ဝါနဲ့ရှာရမှာပါဒီ OOG နဲ့ Google Chrome ဆိုတာပေါ်လာဆိုရှင်ဒီ Google Chrome ပေါ်မှာ mouse တခါတည်းညဘက်ကနေရမှာပါပြီးတော့ဆိုရှင် open file location ဆိုတဲ့ဟာနေပြရမှာပါပြီးတော့ဆိုဒီ Google Chrome ပေါ်လာဆိုအဲ့ဒီ Google Chrome ကို select မှာပြီးတော့ right click နေရမယ်ပြီးရင် send to desktop page shortcut အဲ့ဒီမျိုးပြလိုက်မယ်ဆိုလို့ရှင်ကျွန်တော် Google Chrome ကိုပေါ်လာမှာပါwindow media player com player အဲ့ဒီအားလေးရဲ့ကျွန်တော်အတူတူပါပဲဒီ win vnc player ဆိုတဲ့အားကိုကျွန်တော်ဒီအနေအားပြင်ပြီး vnc player media player ဆိုပေါ် right click open file location နေရာမှာပါ vnc player ဆက်လက်မှာ right click send to desktop ratio ကပြလိုက်မှာဆိုရှင် vnc player ဆိုတဲ့အားပေါ်လာမှာပါMicrosoft Office Azure ဆိုတဲ့ဟာအဒီဘော desktop application application program open file location နေရာမှာပါ Azure ဘော right click send to desktop creation ကပြလိုက်မယ်ဆိုရှင်ကျွန်တော် Azure file ရဒီ desktop ဘော ရ program လေးရရှိလာမှာပါကျွန်တော်ရှင်းပြပေးရဲ့Shortcut file and program program jump ရဲ့ post to program into quest to power prepare bar ရဲ့ create shortcut file program program on desktop အဲ့ဒီချက်တို့ချက်တို့ကျွန်တော်စဉ်းစားခဲ့ပြီးခဲ့ပြပါတယ်အားလုံးနားလည်မလို့ထင်ပါတယ်ကျေးဇူးတင်ပါတယ်